ငါကျန်တော့အောင်မင်းလာပါအန်နမတ်အန်နမဲကနေပြန်ကျူးဆူလိုက်ပါတယ်ကျွန်နေနေဆက်ပြီးမယ့်အန်နမဲကတော့ကျူးကျူးဆူခိုက်ဆန်ဆန်ဒူးရဲ့ episode 12ဖြစ်ပါတယ်နာနာမီနဲ့ဂုံဂျာနာပေါ်တက်လာစင်းနေတယ်အီချီတန်ယာရရနေတာကိုတွေးလိုက်ရလို့တင်းနေခဲ့တယ်တစ်ဖက်မှာတော့မိန်မိန်ကပြန်ဆင်တဲ့ယောက်ကိုတတ်လို့လုံနေပြီးကျူးဆူပူပီအသက်ချနာပေးပါတိုးတိုးနေတော့မမတ်စကားပြောနေတယ်ပညာရှင်တန်ဘူကဒီပညာမဟုတ်ဘူးလို့ကိုပတာကိုပြောနေခဲ့တယ်ဒါပေမဲ့ငါရဲ့ကတ်သက်ချက်ကိုယောက်သွားရင်လျစ်င့်ထားရရောကျင်စာအစွမ်းနေရောကအမျက်တမအောင်မလုပ်ပေးနိုင်ဘူးအဲဒါကြောင့်ငါရဲ့နီးပညာကဘယ်လေးလာလိုက်တာပူချမ်းလာပြီးအစင့်တပညာရှင်ဖြစ်လာတာ နော်လက်ခုတ်တီးလိုက်တယ်တောင်းမှပါတယ်ထမလို့တော့ပါဘူးအသက်သနာပေးပါမောင်လေးအဲ့တဲ့တံပူးကဘလို့သတ်မှတ်တဲ့လဲအဲ့အသက်ရဲ့အုံဝင်ပုံနဲ့သဆိုင်ပါတယ်ဘလို့ထင်လဲလူသက်မားကအသက်ရဲ့တံပူးကိုဘာနဲ့တိုက်တာရမလဲဆိုတာကိုမဖြေနိုင်ဘူးငါအဲ့အတွက်တော့တံပူးကိုအုံဝင်ပုံနဲ့ဆုံးဖြတ်တာပဲရှော့လိုက်တယ်ဂျပန်မာတော့အီတာတူရီနဲ့စီးကိုဖြတ်လိုက်ပြီဟမ် ဂါရိုတောဖူနာဖျက်ဆီးလိုက်ပြီပဲပညာရှင်တွေကိုတားထားတဲ့စီဘက်ပြောက်သွားတယ်။ជីရတာတစ်ခုတ်ကအင်ဖြစ်မယ်။ဒါပေမဲ့လည်းပညာရှင်တွေကရှီဘူးရမှာလို့ရှာလို့ရပြီလေ။ဂိုချိုနဲ့ပြည်သူတွေကိုဖမ်းထားတဲ့စီဘက်ကြံတော့တယ်။ဘိုးတော့ကြီးကိုဆစ်မေးချင်ပေမဲ့မလို့တော့သေးဘူး။အင်နိုရဲ့ရှီနီကာမီကိုထောက်လိုက်ပြီးဖမ်းပေမဲ့မရလို့အီဒါတူရီကဖမ်းလိုက်ရတယ်။အင်နိုရဲ့အခြေအနေကဘလို့လဲ။ဒန်ယာပြင်းပြီမဲ့အသက်ရှင်နေတုန်းပါ။သွားချမယ်ကွာ။နေဦး။ဂါရိုရဲ့ဦးစားပေးကိုစဉ်းစားတော့အဲ့ဒီကောင်တွေလည်းပြေးလောက်ပြီ။အင်နိုကိုအပြင်ခေါ်သွားရမယ်။ဆိတ်လျှော့လိုက်ပြီးသူ့ကိုအပြင်ခေါ်သွားဘူတာကောင်ကသွားမယ်။ အဆင်ပြေပြီပဲတရင်တတ်မယ်လို့ပြောမလို့လားတိနေပြီပဲအေးဆေးပါကွာမေကာမာရုလဲရှိနေတာကိုပြီးရောနောက်မှတွေ့မယ်ညှော်စင်ပေါ်မှာတော့အဖွားဘာဆက်လုပ်ရမလဲကြောင်းနေချင်းတဲ့ error တက်နေကအခုတော့ပြီးပြညာရှင်တွေကိုတက်လိုက်ပြီးလေဘသူ့ကိုအမိန်ပေးနေတာလဲအဖွားကြီးလန့်သွားကငါကခနာကူပဲစင့်ခေါ်လိုက်တာကြောက်နေခဲတယ် တီဗီင ਾਇ ခနာကိုကထူချားတယ်လေ။သူရဲ့ဝင့်ညီကင ਾਇ ခနာကိုကိုရှုံးသွားပြီ။မဖြစ်နိုင်တာ။ပညာရှင်တွေကိုတတ်ရမှာဆိုတော့မင်းနဲ့ဆမယ်။နောက်ပေါကိုပို့ပေးလိုက်တယ်။တဖက်မှာတော့မိမ့်မိန်ကစီးပြောက်သွားပြီ။ဂូចူ၊နင်းငါတို့အပေါကိုကျွေးတင်နေပြီ။ရေခုံလိုက်တာ။ရှစ်ဆက်သွားနေတော့မင်းလေးလား၊မိတ်ဆန်မတွေ့ရတာကြာပြီနော်။လွတ်လွတ်ပြီးပျော်ရသေးတယ်နော်။သူတတ်ရှင်နေသေးပါလား။အနည်းကဂូចူကမတက်လိုက်ဘူးလား။ငါတို့ကနှစ်ယောက်ပေါင်းပြီးခြင်းနေတာလား။မဖြစ်နိုင်ဘူး။ဂូចုံနဲ့တင်တနိုင်ငံလုံးကိုတပစ်လိုက်လို့ရတယ်။ဟဲ့၊နင်းကိုငါကဂូចူထက်တော်ညှော်လင်းခဲတာနော်။ နေအပြုံးလေးကချစ်စရာကောင်းတယ်လေနင်းလုံးလူကိုတိုက်ရမှာကနှမျိုးစရာပဲနေအောင်ဒီကဲသူကချင်းကောင်ဖြစ်နိုင်တယ်မင်းဆန်ကျွန်တော်လဲစီနီယာကိုတိုက်ရတော့မှာမို့လို့စင်မကောင်ဖြစ်ရပါရအထူးစင်ကြံစာကောင်ကိုထုတ်လိုက်ပြီးမင်းကကျွန်တော်ရဲ့စင်စာကောင်လေးကိုအကုန်ထုတ်သုံးလိုက်ပြီပဲအရှိသေးတော့မကြတော့ပါဘူးလုံချုံကြီးအတွက်လူတွေကငါးလာမထားထားတယ်ဒီကောင်ကြီးကိုနိုင်ရင်ကျွန်တော်ပြိုင်ပတ်လုပေးမယ်စင်စာချက်လေချင်းဆိုတော့ငါထင်တာမှားသွားပြီလား ဒီနားကကသနေလိုက်ခိုက်တော့တယ်။내배ချက်ထရင်ချင်းပဲ။သူမကိုတစ်တာတဲ့ထက်လိုက်လို့ပိတ်မိနေပြီးအခောင်းကိုကျောက်တုံးနဲ့ဖိလိုက်လို့ဝီဝီကပါလန့်နေကာမေမေကဖောက်ထွက်လိုက်တယ်။အခုလိုမျိုးစိတ်လုံးမရှာရတာကနှစ်တောင်ချုပ်နေပြီးကုန်တိုင်းထဲမှာတော့မာကီလည်းတိုက်ခိုက်နေကာနိုဘရာတို့အစ်ချီစီကိုတွားလိုက်တော့ဒီမငါကိုက်နယ်ထားလိုက်မယ်။ Hey အしゃれလေးလောက်ပါအောင်ကွာ။တွားချတော့စီးပြင်ကိုျောက်ရင်အချိန်စိုးနဲ့ဂျုံရင်တော့ဖြပြရလွယ်တယ်။ နိုဘော်ရာတို့နဲ့ထပ်သွိုင်းနေတဲ့ဟာရူတာနဲ့ဒိုးရယ်ဒီတာသောက်ပုတ်နေတော့နေလဲကျူးဆိုင်အောင်တော့ဓာတ်နဲ့ပြစ်လိုက်တာကိုကာလိုက်ပြီးဒီတာလဲထပ်ပြေးသွားခဲကတန်နဲ့ပြစ်လိုက်တာကိုရှောင်ရင်းနဲ့ကွာစကီကတုန်နေလိုက်ရည်တယ်။သူ့လဲထပ်ပြေးရင်ဓာတ်ကိုနီတာရဲ့နှာကိုလိုက်ခိုင်းလိုက်ပြီးသူကတော့ခံတိုက်နေတယ်။ဓာတ်ကနီတာရဲ့ခြေထောက်ကိုခုတ်လိုက်လို့လဲသွားပြီးသူလဲအဲ့ဒီကိုထွက်သွားတယ်။နီတာကိုတွဲတော့ပြေးကန်လိုက်ကတွဲဓာတ်နဲ့ပိုင်းလိုက်တယ်။ခုကစော်ကီနဲ့တန်နဲ့ပြန်ပြေးပြီးနာယားကိုဖြိုချလိုက်ပြီးမြေရဲ့အစွမ်းကိုတုံးလိုက်တယ်။အဲမှာအထိုးခံလိုက်ရလို့မှောက်သွားပြီး ဟာမကြနိုင်တော့ဘူးလားဟဲ့နင်ကလေအရှင်တစ်ခေါက်ကထပ်ပုတ်တမ်းပါလာတယ်ဒါပေမဲ့သံမာယုံနဲ့ကပကြီးကိုနိုင်မယူနိုင်ဘူးလေဓာတ်ကိုရှူလိုက်ပြီးဘသူ့ကိုရှင်းတက်ပေးရမလဲနင်ကစကားအရမ်းများတာပဲဟာရူတာလီပောင်းနေတော့ဒီတာလက်ထွက်ပြေးဖို့လုပ်နေကခุกကဆာကီလက်တူကိုကင်လိုက်ပြီးဘဲလေးကဒီတာကိုသားနဲ့ထုတ်လိုက်တယ်ရိုက်လိုက်ဆန်သူလည်းဆလိုက်ထုတ်လိုက်လို့ဒီတာလည်းအောင်နေပြီးခุกကီဆာကီကတူနဲ့လိုက်ထုတ်ပေးမယ်ခြေထုတ်လိုက်လို့ချော်လဲသွားတယ်အဲ့ချိန်မှာဘဲနာနာမီကအဲ့ကိုလာနေပြီးခုတ်လိုက်ချိန်မှာမှန်ကိုခွဲပြေးဝင်လာခဲ့တယ် ကိုကြီးစက်ကီကိုကန်လိုက်ပြီအနမ်းရံမွေးထားတဲ့လူတွေကိုလည်းတတ်ပေးမယ်နာနာမီလည်းငကတိုင်းကိုလက်မှာပတ်လိုက်ပြီးထိုက်ခိုက်ဖို့သွားရဲဟဲ့လူအချိန်လေးကိုစီအောင်တော့မင်းတို့လူတွေကိုတတ်လိုက်ရမလားဒီတာမရှိလို့ကြောင်နေတာဖပြေးသွားပြီလားဟာသူ့နောက်မှာမင်းလူတွေပဲမှာလဲခုတ်လိုက်ပြီးမတိဘူးကန်လိုက်ကွာဟမ်ဘာမှမဖြစ်ပါလားနာနာမီလည်းတင်းပြီးထိုးလိုက်တာ သောမထုံနိုင်အောင်မှာဖြစ်သွားခဲတယ်။ငါရဲ့နီးပညာတာမရှိရင်ခီးပြီးပြေးမပဲစပင်းကိုစောင့်ဆွဲလိုက်ပြီးမင်းတို့အဖေကလူရည်တော့ကိုပြောစမ်းမသိဘူးလို့ရော့ကွာ။ပထမလေးလှောက်သွားကဟဲဟဲဒါဝင်ခုတ်ခါနီမှာခูกီဆာကီကကားပေးလိုက်တယ်။အစာမနာနာမီလည်းလက်ဘင်းကိုညှက်လိုက်ရင်ငါလူတွေထိထားတာတွေ့တယ်။မင်းတက်လိုက်တာမလား။ sorry ပါ။တို့ကပ်ပြလိုက်တယ်။ ဟဲကျနအားလာဒါမှအစစ်တပညာရှင်လီတာစီကိုတွားရအောင်တို့တောင်းရောက်ပြန်ဆုံးကြကအစ်ချီကအစင်ပြေတယ်ဗောခုချိုချောင်းကိုတိပြီးပြီလားချိမိတ်ခံလိုက်ရပြီဆိုတော့တကယ်ဖြစ်တော့တယ်ဒီတို့နေကဲဆယ်ရေးတွေကိုစောင့်လိုက်အောင်ငါကဇေနေနေနဲ့အတူငါ့ຫຼောက်ကိုတွားမယ်သမီးလည်းလိုက်မယ်အခုကစပြီငါ့ຫຼောက်တိုက်နိုင်မှာပဲရမယ်ဒီမှာစောင့်နေနော်ထပ်သွားခဲ့တယ်အီတာတိုရီကတော့မြောက်ဘူလာတဲမှာရှောက်သွားနေခြင်းနဲ့အောက်ကိုကြောက်တော့ချူဆူနဲ့တွေ့ကအီတာတိုရီရှူဂျီငါ့ညီတွေတို့လက်စားချေမယ်အစုံးကြီးရှုပ်ပီးခဲ့ကြတော့တကင္ကျင်းတို့အလုံးကိုထူပတ်ကျေတုတင်ရှိပါတယ်